အားလုံးပဲမင်္ဂလာပါဆရာကတော့စနေရဝေရန်လေးဖြစ်ပါတယ်အခုဆရာပို့ချပေးမယ့်သင်ခန်းစာလေးကတော့ piano only တီးလို့ရှိရင် chord pattern လေးတွေနဲ့ပေါ့နော်တီးတဲ့တီးနည်းကိုဆရာသင်ကြားပေးမှာဖြစ်ပါတယ်ဆရာရဲ့ pianist ဝေရန်လင်းဆိုတဲ့ YouTube channel လေးကိုလည်း subscribe လုပ်ပေးကြဖို့တောင်းဆိုပါတယ်အများမြင်တွေ့ရအောင် like and share လုပ်ပေးကြဖို့လည်းတောင်းဆိုပါတယ်အဲ့တော့ဆရာဒီနေ့သင်ကြားပေးမယ့်သင်ခန်းစာလေးကတော့တို့က C family ပေါ့နော် C key နဲ့တို့က piano only တီးတဲ့အခါဘယ်ဘက်ကတီးတာကို pattern လို့ခေါ်တယ်နော်ညာဘက်ကလည်းဒီလိုပေါ့ rhythm တီးနည်းပေါ့နော် rhythm တီးနည်းပေါ့အဲ့လိုလေးတွေတီးတာလေးတွေပေါ့နော်အဲ့တော့ C ပေါ့ C chord ကိုတို့ကဘယ်ဘက်ကကြတော့CG ဆိုပြီးတီးမယ်ဟုတ်ပြီနော် CG နော်ညာဘက်ကကြတော့ C chord ကိုတို့က CEG လို့မကိုင်မဲနဲ့ EGC ဆိုပြီးတော့ကိုင်လိုက်မယ်ဟုတ်ပြီနော်၄ချက်နှိပ်မယ်1 2 3 4ဟုတ်ပြီနော်အဲ့ဒါပေါင်းကြည့်လိုက်မယ်ဆိုရင်ဒီဘက်က C chord တစ်ကော့မှာဒီဘက်က CG တီးမယ်နော်ပြီးရင်နောက်တစ်ခါဒီ middle C နဲ့ဒီဘက်ကနောက်တစ်ချက်ထပ်ချမယ် C ပြီးရင် G ကိုပဲအခါပြန်တီးမယ်အဲ့ဒါဆိုဘယ်လိုအတန်ရမလဲဆိုရင် C အဲ့အတန်ရမယ်ဟုတ်ပြီနော်အဲ့ဒါဆို2 beat 1 and 2 and 1 and 2 and နောက်ထပ်3 and ကြတော့လက်သန်းကိုပြန်သွားမယ်3 and 4 and အဲ့ဒါဆိုတပါးပေါ့နော်1 2 3 4ဆိုတဲ့တပါးနော်တီးရင်1 and 2 and 3 and 4 and ဟုတ်ပြီနော်ပုံမှန်တိုင်းပဲဆိုရင်ဒီလိုလေးပေါ့အဲ့လိုလေးရမယ်နော်ဟုတ်ပြီနော်ဒီနေ့ဆရာကော်လေးကော်ကိုပြမယ် C ရယ် A minor ရယ် D minor ရယ် G ရယ်ဆိုပြီးတော့ကော်လေးကော်ကို rhythm တီးမယ်ပေါ့နော်အဲ့တော့ခုန C ကိုရပြီလို့သတ်မှတ်လိုက်ပါပြီ C အဲ့လိုလေးကျင့်ကြည့်ကြပါเนาะပြီးရင် A minor ကြတော့ဘယ်ဘက် bass clef ပေါ့เนาะ bass clef ဘယ်ဘက်ကို bass clef လို့ခေါ်တယ်ဘယ်ဘက်ကို A E A E အဲ့ဒါတီးမယ်ဘယ်ဘက်ကို A E A E နှစ်ခါပေါ့ A E A E 1 and 2 and 3 and 4 and ဟုတ်ပြီနော် A E A E ဆိုပြီးတော့နော်ဘယ်ဘက်ကတီးမယ်1 and 2 and 3 and 4 and ဟုတ်ပြီနော် A E ဒီလိုပေါ့ A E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  ဟုတ်ပြီနော်1 and 2 and 3 and 4 and နော်ညာဘက်ကကြတော့ A minor chord ကိုတို့က E A C ဆိုပြီးတော့၃ချောင်းပြိုင်လို့နှိပ်ကြိုင်မယ်နော် E minor ကိုလို့ကြိုင်ပါမယ်
စောစောက C ကိုဒီလိုကန်ခဲ့တဲ့အတွက် A minor ကိုလွယ်အောင်လို့လက်ခလက်လေးဒီမှာ A ကိုထည့်လိုက်ရင် A minor ဖြစ်သွားပါပြီဟုတ်ပြီနော် A minor ကိုလည်းစောစောက C လိုပဲ၄ချက်နှိပ်မယ်ဟုတ်ပြီနော် C A minor ဟုတ်ပြီနော်ကဲအဲ့တော့ A minor ကော့ကိုတီးကြည့်အောင်ဘယ်ဘက်က pattern နဲ့ပေါ့နော် rhythm တီးမယ် A E A E ဟုတ်ပြီနော် 1 and 2 and 3 and 4 and ဟုတ်ပြီနော် 1 and 2 and 3 and 4 and အဲ့တန်ရအဲ့တော့ C ရဲ့ A minor ရဲ့နှစ်ကော့ပေါင်းတီးကြည့်အောင်C နော် A minor ဟုတ်ပြီနော် 1 and 2 and 3 and 4 and 1 and 2 and 3 and 4 and အဲ့ဒါရပါမယ်နော်အဲ့လိုလေးဖြစ်တဲ့ဒီကျင့်ရမယ်ဟုတ်ပြီနော်ပြီးလို့ရှိရင် D minor လာပါမယ် D minor ကိုဘယ်ဘက်ကပေါ့ bass clef ပေါ့နော်ဘယ်ဘက်ကကြတော့ D A D A အဲ့လိုတီးမယ်1 and 2 and 3 and 4 and ဟုတ်ပြီနော်1 and 2 and 3 and 4 and ညာဘက်ကကြတော့ F A D သုံးခုကိုပြိုင်လို့ချပါမယ် F A D D minor ကော့၄ချက်နှိပ်မယ်ဟုတ်ပြီနော်အဲ့ဒါကိုတွဲလိုက်ရင်အဲ့လိုလေးရမယ်နော်1 and 2 and 3 and 4 and အဲ့ဒါလေးရမယ်ဟုတ်ပြီနော်၄ကော့ရပြီနော်ပုံမှန်တိုင်းမယ်ဆိုရင်အဲ့ဒါလေးရမယ်1 and 2 and 3 and 4 and နော် C ကနေပြန်တီးကြည့်အောင်1 and 2 and 3 and 4 and 1 and 2 and 3 and 4 and 1 and 2 and 3 and 4 and ဟုတ်ပြီနော်ပြီးလို့ရှိရင် G ကော့ G ကြတော့ G B D သုံးခုကိုပြိုင်လို့ချမယ် G ကော့နော်ညာဘက်က G B D G ကော့နော်ပြီးလို့ရှိရင်ဘယ်ဘက်ကြတော့ G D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  1
ဟုတ်ပြီနော်အဲ့လိုတန်လေးရမယ်ဟုတ်ပြီနော်အဲ့တော့ဒီနေ့ C A minor D minor G ၄ကော့ကိုပြလိုက်တာနော်အဲ့တော့ C ကော့တို့ကဘယ်ဘက်ညာဘက်ထုတ်ကျင်မယ်ခွဲကျင်မယ်ဟုတ်ပြီနော်ဘယ်ဘက်ကိုအရင်ကျင်မယ် C ကော့ဆိုတာနဲ့တို့ကမှတ်ထားလိုက်လက်တန်းက C မှာပဲစတယ် C ကော့နော်ညာဘက်ကိုပြီးမှတွဲမယ် A minor ဆိုတာနဲ့လက်တန်းက A မှာရှိရ D minor ဆိုတာနဲ့လက်တန်းက D မှာရှိရမယ် G ဆိုတာနဲ့လက်တန်းက G မှာရှိရမယ်အဲ့လိုအလွယ်မှတ်လို့ရเนาะအဲ့တော့လက်တန်းကိုနှိပ်ထားမယ်ဘာလို့လဲဆိုတော့ဒီဘက်ကိုအတန်ရှိန်ပေါ့ဆလားဖြစ်အောင်လို့เนาะ C G C G ဆိုလက်တန်းကိုနှိပ်ထားလိုက်အာ C ကောเนาะအဲ့တော့လိုလေးထုတ်ခြင်းလို့ရတယ်1 and 2 and 3 and 4 and A minor 1 and 2 and 3 and 4 and D minor 1 and 2 and 3 and 4 and G 1 and 2 and 3 and 4 and အဲ့လိုထုတ်ခြင်းမယ်เนาะ metronome 80လောက်နဲ့ကျင့်ဟုတ်ပြီเนาะmetronome 80လောက်ဆိုရင်ဟုတ်ပြီเนาะ metronome 80လောက်နဲ့ကျင့်မယ်ဆိုရင်ဒါမျိုးရမယ်1 and 2 and 3 and 4 and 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 ဟုတ်ပြီနော်အဲ့လိုပတ်လက်ကျင့်နေပါဘယ်ဘက်ကိုပဲတပားစီပေါ့အဲ့လိုတကောနဲ့တကောကိုဆက်အောင်အဲ့ဒါပဲပတ်တီးနေလို့ရတယ်နော်ကော်လေးကော်ကိုကျင့်တာဟုတ်ပြီနော်အဲ့ bass clap ပေါ့ treble clap ကြတော့ညာဘက်ကြတော့လေ C A minor D minor G အဲ့လိုတစ်ဖက်ချင်းထုတ်ခြင်းသူ့ကိုလည်း metronome နဲ့ကျင့်မယ်ဆိုရင်2 and 3 and 4 and 1 and 2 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 and 3 and 4 and C အဲ့လိုကျင့်မယ် A minor D minor G ဟုတ်ပြီနော်အဲ့လိုထုတ်ခြင်းမယ်ပြီးကမှနှစ်ဖက်ပေါင်းမယ်ဒါမျိုးပေါ့1 and 2 and 3 and 4 and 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 အဲ့ဒါပဲပတ်တည်နေပါဒါဆိုတချင်းတွေအများကြီးအဲ့လိုတီးလို့ရတယ်နော်ဟုတ်ပြီနော် metronome နဲ့တီးပြမယ်3 and 4 andဟုတ်ပြီနော်ဒါကလည်းဆိုပေါ့ C A minor အဲ့ဒါမှကော့ကိုမှတ်မိမှာ A minor မြင်အဲ့လိုတီးရမယ် D minor G ဟုတ်ပြီနော်
ကဲအဲ့လိုလေးဖြစ်အောင်ကြိုးစားကြပါဆရာတီးပြတယ်လို့လေးအတန်ထွက်အောင်ပေါ့နော်ဒါအဲ့ဒါမှ rhythm တချင်းလေးတွေဆိုလို့ရတယ်ဒီလို piano only rhythm လေးတီးပြီးတော့နော်အဲ့တော့ C မြင်တာနဲ့တို့က C chord ဆိုပြီးဒီလိုတီးလို့ရတယ်နှုတ်မှာ C chord မြင်ရင်ပေါ့ A minor ဆိုတာနဲ့ဒီတိုင်းသာတီးသွားအဲ့ဒါဆိုရင်တချင်းဆိုလို့ရတယ်ဟုတ်ပြီနော်အဲ့ဒီ chord တွေကိုတီးမှတချင်းတွေကတီးလို့ရမှာနော်ခုကဘယ်ဘက်က melody မတီးဘဲနဲ့ဒါလို့ rhythm လို့တီးတာနော် rhythm တီးနေပေါ့ဟုတ်ပြီနော်ကဲဟုတ်ပြီအဲ့တော့နောက်တစ်ပတ်ဒီမှာလဲဟုတ်ပြီနော်အဲ့တော့နောက်ရက်တွေမှာဆရာထပ်ပြီးတော့ basic လေးပေါ့နော်သင်ပေးမယ် call လေးတွေများများလာပြီးကမှတို့ကဟိုတချင်းဥပမာတချင်းပေါ့နော်မြန်မာတချင်းပေါ့တို့မြန်မာခေတ်ပေါ်တချင်းလေးတွေဖြစ်အဲ့ဒါလေးတွေကိုဒီလို call နဲ့တွဲပြီးတော့နော် classical တီးတဲ့ပုံစံလေးတွေသင်ပေးပါမယ်ကဲအားလုံးပဲတိုးတက်ကြပါစေကြိုးစားကြပါခင်ဗျာ